今天呀、啊，水饺后面银马卖黄连皮，后面马蹄马嘞，先买就会有就会输钱啊。只要后面银也归进屋，搬家皮买呀，你咋搞搬家来？明来买行，是啊，安徽油业工业进步，拍家电变化买行，是啊，安徽油业米业阿罗五角娘皮巴来行，是啊，安徽油个阿怕木拉人将欧西阿吉乌冲人米到面西罗马，汤锅呀里在里锅内，地在马拉里也内转，西乌牛内不够远嘛，没花个巴人。木拉人的伢哦，不管要嘛，都有个的。来人呢，扯蛋的伢哥，买的，切干的伢扯蛋早，切五秒嘛，再来都有个娃的。汤锅呀，炒菜多么的嘛，三人熬面个娃的行。汤锅呀，炒菜困难困难的，馒头里得个多嘛，为啥外国？你妈子的干的熬面个娃的行。汤锅呀，炒菜辛苦的嘛。汤锅呀，是些些的，来人的，吃点点些呀。来炒边伢一亩，到后面哦，看上个的。汤锅呀，是些些空的嘛，暖嘛辣嘛，天天看个呀吧嘞。汤锅呀，锅在东门的嘛，疙瘩汤嘛，卤面开的。汤锅呀，锅在内锅的嘛，咸的也的。锅巴里边些呀的，在门里也洗完了行。是啊，安徽业务好，虽然长大不马傻逼，抽地灯，抽地新买个金面嘛，忙碰水，业务个老米呢，个边面傻逼一大个娃儿心，什么话？伟大一，娘外的，对的，老大比都内心的人啥，看到里的人啥面嘛，上班呢，个边面一大个娃儿心，看过呀，是谁没拉走？某位傻逼们的芝麻傻逼，安徽业务个老米表个娃儿，某位豆子啊，哈的呀，门罗杂油老马哩，这边有魏大姨水熬嘞，有心熬嘞，这边有心这个表蓝的麦个子，啥意思啊麦个子，没黑的麦个子，都是呀林家里面嘛，会煮。隔壁啊，上吧，把大便上吧，面洗大个吧也行。是啊，安徽油哈，汤锅呀不是辛苦你，年米个不出路边外嘛，煮熟也洗个吧也行。那汤的辛苦你，没事了嘛，来多比表扬没，哈大帮就啥哦，抽一个吧人。是啊，苦好表面，是啊，苦好表面，刚性啊罗，买一批吧人。都别把月，夕阳熬黑也无心。买钢芯片，好表别把月，李三双本在把月心。你们得给汤总呀，可能在瞧。他说我那边，可能你那趟是离六万八了，瞧人的。前面的到底有啊个，里面阿妈，啥子来？你不来，啥比好表会嘛？第六好表会嘛，可能老要比好表会要来对，因为咱就是电话秒把的。叫来的，别打包，啥比七度包。Kaya tuga, sita tuga, nadana, piwa jawa si, sutong lai pang. Chanoa, ohi, yehu ba, sa yehu. Dari me, chanoa, dawdi da tpai ma, alun pijar tai ma. Kero dawdi tu ne, ino jalu, dawdi da tpai. Kuyo aga sa jire pun wain ma, kulu, hobyo wain ya, mwam yok wandap sipa. So doa chanoa ye, siya ni wain mi ye, no? Surau nenek lant, lant tu hari surau aga
ကိုဆရာနေဝင်းမင်းရဲ့ပြင်နာကိုပြောတော့မဟုတ်ပါဘူး။ तू အတန်ကောင်းနေတယ်။နော်။ तू တတော်မြေကြတာကျွန်တော်ကမေးတယ်။ခုနဆရာရင်ရင်း तू ပြောလို့ပဲတက်တက်သားသားလေးနဲ့လှုပ်ကလက်ကလေးနဲ့တန်ရ။ဆရာရဲ့ဆရာအတန်ကောင်းလိုက်တာဆိုတော့ရေဒီယိုမှာတချင်းကြီးခန္ဓာထပ်ပြရအောင်တဲ့။ဩစနစ်ကြတော့ရအောင်။ကိုကမတော်တခေါက်ကလေးရတာဆိုတော့ငါလည်းတချင်းမဆိုးရမနေနိုင်ဒုက္ခပဲ။နောက်ဆရာရင်ကြီးသူနဲ့ဆိုတော့စိတ်အေးသွားတယ်။ဒီလူကကျွန်တော်လိုချင်းမဆိုးနိုင်ဘူးပြ။နော်။သိတာလေ။သူနဲ့ကျွန်တော်တော်တွဲဦးတယ်။နော်။ဆိုင်မှုတွင်ဝဲဒီမှာမကြကနာတွေ့တော်တော်များများပါမကြကနာမဟုတ်ဘူး။နောက်ဒီတောက်တိစာကြည့်တဲ့ပွင့်ပွဲမှာသူရဲ့ကျွန်တော်ရဲ့မောင်နေသိရဲ့။ဒါပြီးတော့ဟောခဲ့ဘူးပါ။သူနဲ့ဆိုတော့အဲငါတချင်းဆိုလို့လည်းကိစ္စမရှိတော့ဘူးပေါ့။အဲ့တော့ကျွန်တော်ကတောက်တိရွာဆိုတော့ကျွန်တော်ခံယူရတာတောက်တိရောက်ရင်တော့တောက်တိအကြောင်းလေးမပြောရင်ကျွန်တော်တောင်းမချေဘူးကျွန်တော်ဟောမဲ့ခေါင်းစဉ်ကအမိုက်မဟောခင်တောက်တိအကြောင်းကိုကျွန်တော်ထပ်ပြောမယ်ဒါလို့ပါလို့ဆိုတော့ကျွန်တော်တက်ကွန်တယ်ရှိဗျာတကယ်လို့ကျွန်တော်ဒီသွားမယ်နောက်လာနောက်သားကြီးမှတ်သားရစီချင်းတို့နော်ကိုရွာနဲ့ကိုသမိုင်းတောက်တိမှာလက်ရုံးကြီးတဲကောင်းကြီးရှိနှလုံးကြီးတဲကောင်းကြီးရှိထူးထူးခြားခြားမြန်မာနိုင်ငံမှာပထမဦးဆုံးနိုင်ငံသားပညာတော်သင်တွေရှိနော်အဲ့လိုပုံကူတွေဖက်စာပေတမိုင်းမှာလည်းပဲဥကြည်ဆိုတာအလုံးတည်တဲ့အတိုင်းမြန်မာစာသင်ရင်ဥကြည်ကဏ္ဍခြံထားလို့မရဒီလိုပုံကူတွေဖက်တဲ့ရွာတေကောင်းဆိုတာမဟာတိယသူရဥဒ္ဒကလမင်းတွေဥလင်နှစ်လေးရပုံကူတွေဟုတ်ကျွန်တော်တမိုင်းကိုပြန်လာကြည့်တော့ဟာစင်းစင်းလက်ထက်မှာမြန်မာကတရုတ်နဲ့စစ်လေးချိန်ဖြစ်လေးကြိမ်လုံးဗမာနိုင်လေးကြိမ်လုံးနိုင်တာသုံးကြိမ်နိုင်တယ်လေးကြိမ်ကြတော့တေဦးကအရှုံးပြီးတော့ပြန်သွားစင့်ရလည်းမနေဘူးနော်တေဦးကလာတာချီလင်းစစ်တီ6သိန်းမြင်း6တောင်းနဲ့လာလာပြီးတော့မှဟိုတန်လင်းဘက်မှာရှမ်းပြည်ဘက်ကိုခြံထားခဲ့ပြီးတော့တေဦးပြည်နယ်စပ်ကောင်းတုံကိုလူ3သိန်းနဲ့မြင်း9တောင်းနဲ့လာတိုက်ပထမစပွဲမှာတရုတ်လောလီတဲ့စပွဲဖြစ်ရရင်ညောင်ရလောလီဆိုရယ်ကုန်တယ်တယောက်ရှိလောလီကဘာပြောဆိုဆင်မရှင်စီဘူးကောင်းတုံဝင်ကြီးကနေပြီးတော့တပင်းမြကုဒရာဆောက်ခြင်းတယ်အမျိုးမြင်ကြည့်တယ်ဗျာကျွန်တော်အဲ့လိုမှဆင်မရှင်တော်လေးစားပါမခွင့်မပြုခွင့်ပြုလိုက်ရင်ဒီတကားမရှိဒါမရှိဒီကနေသူ့လူမျိုးကြီးတွေကတို့နိုင်ငံလေးစော်ကားမယ်တို့ကိုဝါပြီးဖောင်းခွင့်မပြုခွင့်ပြုတော့လောလီကမချေမငံလို့မချိမင်္ဂလုတော့ဖန့်ချုပ်အဲ့တော့နေပြီးတော့အင်းဝမှာအင်းဝကိုပို့အဲ့တော့နောက်ပြန်လွတ်လိုက်တဲ့အခါကျတော့ငါပစ္စည်းတွေပျောက်တယ်အဲ့တော့အယောပေးတယ်ဟာမင်းပစ္စည်းငါတို့မထိန်ဘူးမင်းတို့တရုတ်မျိုးသားချင်းထိန်တာဟုတ်ဘူးလေအဲ့ဒီတရုတ်တွေလည်းမင်းတို့မြန်မာပြည်နေတာမြန်မာပြည်ရောမရောနိုင်ဘူးတော်စော်ကားတဲ့ကောင်နေတော်လူဘဝအဲ့မှာဒီကရယ်စုံတူးဆိုတဲ့တရုတ်စစ်သူကြီးကိုသွားတိုင်နောက်ကဒုတိယကိုယ်နယ်ပဲဗျလောတာကြီးတဲ့ကျိုင်းတုံမှာသူကကျွေးကိစ္စနဲ့ငွေကြီးကိစ္စနဲ့ဗမာနဲ့စကားများဗမာနဲ့စကားများတော့တခါလေဗမာနဲ့တရုတ်နဲ့ပြန်ဖြစ်ကြတရုတ်ဗမာရေးခင်းနှစ်မှာတရုတ်တယောက်တည်သွားတယ်ဒါဦးမကျင်းနဲ့လို့တရုတ်ပြည်သွားပြီးတော့စုံတူကိုသွားပြီးတိုင်အဲ့တော့တရုတ်စုံတူကဧကရစီသွားပြီးတော့ခွင့်တောင်းတောင်းတော့မင်းတိုက်ပေါ့ကွာဗမာပြည်ပေါ့စားလေးပဲဆိုတော့အေဂေကခွင့်ပြုတဲ့ခါကျတော့ပထမစစ်ပွဲက1966ပါအဲ့တော့ရီတာလောရဲဆိုတဲ့ယူနန်မျိုးသားကိုနေသားကိုသူကခေါင်းဆောင်ပြီးတော့ဗမာပြည်သွားတိုက်တိုက်တော့ကောင်းတုံကိုတိုက်ကောင်းတုံမှာကျွန်တော်ဗလာမင်းတင်ဥလင်ဆိုတော့တောက်ပြီးသားကောင်းတုံကိုတခါတည်းအခိုင်မာလုပ်ပြီးနေတယ်စစ်တင်ရလူတသိန်းနဲ့လာမြင်းငါးသောင်းနဲ့လာကောင်းတုံကိုလာဝိုင်းအဲ့မှာဗလာမင်းတင်ကကြင်ကြံခံပြီးတော့တိုက်အဲ့မှာမဟာတိယသူရဥဒ္ဒါကဒီကနှစ်ဘက်ညက်ပြီးတိုက်တိုက်တဲ့အခါကျတော့တိယုတ်တီစီရှုံးတိယုတ်တီစီရှုံးတော့လို့အဲ့ဒီမှာတိယုတ်စစ်သူကြီးကရီတာလောရဲဆိုတာသူ့ကိုသူတတ်တယ်ပေါ့မသိရင်လဲသူကဧကိကခေါ်ပြီးတတ်ဒုတိယကြိမ်စစ်ပွဲက1969ရန်ရင်ကျူဆိုတဲ့စစ်သူကြီးကိုမင်းတော်ဗမာပြည်တော်တိုက်တိုက်တဲ့ကကြတော့ခုနလိုပဲကောင်းတုံမှာဗလာမင်းထင်ဦးလေကောင်းတုံ
ကောင်းတော်မကြီးကောင်းတော်မျိုးသားဗလာမင်းနဲ့ဥလင်ဆိုတာတောက်ဒီသားသူ့ကောင်းတော်မကြီးခံတာသူကထဲကအင်းအားနဲ့ကြံ့ကြံ့ခံပြီးတော့မနေနေတော့တုတ်တရားဝိုင်းနေဝိုင်းတော့ဒုတိယစီဝဲမှာကျွန်တော်တို့ယူရီးယားကဟာဗမာပြည်တော့တုတ်နဲ့စီရေရှုပ်ထွေးနေပြီဒီချိန်မှာသူ့အကွက်ပဲဆိုဆင်းမရမငြိမ်မသက်ဖြစ်ဗမာပြည်ကိုလာတိုက်တိုက်တော့ဘယ်သူလွတ်တာမှလဲဒီပြင်လူမဟုတ်ဘူးတောက်ဒီသားပဲမဟ
တယ်ဦးလင်မဟာတိယသူရဥဒ္ဒမင်းဖလာမင်းတင်မင်းကကောင်းတုံကိုခိုင်မာနေမဟာတိယသူရဥဒ္ဒတော့ယူရီယာယူရီယာဖတ်တိုက်နိုင်နေနိုင်တော့ပြန်လာတယ်ပြန်လာပြီးတော့မှတကားတယ်တိ့ဥဒ္ဒရာအဲ့မှာကောင်းမိုးကောင်းကဗမာရီကိုတစ်ခုတ်သမားကြီးအတင်းကျခေါ်ပြီးတော့မှသစ်လုံးကြီးခုတ်လှေတွေထွင်းခိုင်းလှေတွေထွင်းတော့ဗမာလည်းတိတော့တိဝင်ရပါလှေတွေကိုလေးလေးထွင်းပြီးလှေဖြစ်ပြီးတော့လေးအမမဟာတိယသူရဥဒ္ဒရေတက်မှာသွားတိုက်တော့ကျွန်တော်တို့လေလေးတွေကဗမာလေလေးတာပေါ့ပါပါဆိုတော့တုတ်လေလေးလေးကံကံကြီးတွေမရွေးနိုင်တာရဝင်တက်တုတ်ဒီတက်ပြတ်သွားတက်ပြတ်သွားတော့မဟာတိယသူရဥဒ္ဒကကောင်းတုံကိုဝိုင်းထားတဲ့တုတ်တို့နောက်ကျောတကထပ်ဝိုင်းလိုက်ထွက်ပေါက်မရှိတော့အဲ့မှာတုတ်ဒီရှုံးရှုံးတော့တုတ်စစ်သူကြီးရဲ့ဒီတိုင်းမဲ့ကဲငါကြစ်ဆံမီးကိုအေကင်မင်းပေးလိုက်ငါရှက်လို့ငါငုတ်ကိုငါတတ်တည်နေလေဝင်းကိုဓာတ်နဲ့လှိတတ်တတ္တယဇဝဲလာပြန်တယ်တတ္တယဇဝဲကမင်းကျူဤဆိုရတုတ်တဲကောင်ကြီးနာမည်ကြီးသူ့ကိုမင်းသွားတိုက်ဒီနိုင်ငံပု္ပ္ပာလေးကိုကွာနော်ဆိုးရမတကားတဲ့မင်းကျူဤကိုလွတ်လိုက်မင်းကျူဤကကောင်းတုံလာဝိုင်းလာဝိုင်းတော့မဟာတိယသူရဥဒ္ဒါကနှစ်ဖက်ညက်ပြီးတိုက်လိုက်တဲ့ခါမှာထွက်ပေါက်မရှိတော့ရေကပြတ်တဲ့